Welcome to Germany. ဂျာမနီနိုင်ငံ Frankfurt မြို့မှာကျွန်တော်တို့24နာရီနေခဲ့တဲ့ဗီဒီယိုလေးပဲဖြစ်ပါတယ်။ဒီဟာကတော့ကျွန်တော်တို့ယူရိုခရီးစဉ်သွားတဲ့အချိန်မှာဒီ Frankfurt မြို့ကို transit အနေနဲ့ဝင်ရတာဖြစ်တဲ့အတွက်ဒီမြို့လေးမှာ24နာရီပဲနေခဲ့တာပဲဖြစ်ပါတယ်။ကျွန်တော်တို့လေယာဉ်ကို16နာရီလောက်စီးပြီးတဲ့အချိန်မှာ Frankfurt မြို့ကိုရောက်တာမနက်6နာရီဖြစ်နေတဲ့အတွက်အကုန်လုံးကအိမ်မုံစုံဘွားနဲ့ကျွန်တော်တို့အိမ်မြို့မှာရှောက်လည်ခဲ့တာပဲဖြစ်ပါတယ်။တရက်လည်းအချိန်မပုတ်ချင်တာပေါ့နော်။ကျွန်တော်တို့အိမ်မြို့လေးမှာရှိတဲ့ဈေးဆိုင်တွေမုတ်ဆိုင်တွေကိုကျွန်တော်တို့ပထမအဆုံးမနက်စာအနေနဲ့ရှောက်ကြည့်ခဲ့ပါတယ်။ထုံးစံတိုင်းယူရိုနိုင်ငံတွေဖြစ်တဲ့အတွက်မနက်စာကိုအခုလိုပါမုန့်တွေကူကီမုန့်တွေနဲ့ကော်ဖီခါခါတွေကတော့သူတို့ရဲ့ breakfast အနေနဲ့ရော lunch အနေနဲ့ရောစားတဲ့အစားအစာတွေပဲဖြစ်ပါတယ်ကျွန်တော်စားနေတာကတော့ဇီးဟိုမှာ apple tag လိုပုံစံမျိုးလုပ်ထားတဲ့ကူကီပုံစံမုန့်လေးပဲဖြစ်ပါတယ်အချိုရတာပေါ့ပေါ့လေးနဲ့ချင်းရတာလေးပါဒါလေးကတော့ sandwich ကိုမှာ mozzarella cheese ရဲ့ pesto sauce စီလင်နဲ့တွဲထားတာအရန်ကိုစားလို့ကောင်းပါတယ်ဂျာမနီနိုင်ငံရဲ့ရာသီဥတုက16-19ဝန်းကျင်လောက်ပဲရှိပါတယ်ကျွန်တော်တို့အပူပိုင်းဒေသလူတွေအတွက်ကတော့အိမ်မြို့မှာအေးရလို့ဆိုရပါမယ်။ဒီမုံနဲ့ကော်ဖီနဲ့6ကျပ်နဲ့80 3600ပို့။ဒီမှာအုံဂျာမနီမှာစားရတဲ့မုံတွေကကောင်းပါတယ်။ကျွန်တော်တို့မနက်စာစားပြီးတဲ့အချိန်မှာတော့ဒီမြို့ကိုကျွန်တော်တို့ရှောက်ကြည့်ဖို့အတွက်ဒီလိုမျိုး tourist bus နဲ့ကျွန်တော်တို့ရှောက်သွားခဲ့ပါတယ်။အဲ့မြို့ရဲ့အထင်ကရနေရာအစုံကိုလည်းကျွန်တော်တို့ရောက်ရှိခဲ့ပါတယ်။ကိုစင်းကျင်တဲ့နေရာမှာဆင်းပြီးတော့ကျွန်တော်တို့အိမ်ဝင်းကျင်မှာရှောက်လည်လို့ရပါတယ်။ဒါကတော့သူတို့ရဲ့ Frankfurt မြို့က square နေရာပေါ့နော်။အဲ့နေရာကမြို့လယ်ကောင်လည်းဖြစ်တယ်။အဲ့နေရာမှာလာရောက်လည်ပတ်တဲ့လူတွေကဓာတ်ပုံအများများရိုက်ကြတယ်။ဒီချက်ရှိဆိုလဲနှစ်ပေါင်းထောင်ချီနီးပါးရှိပြီးတော့သူတို့ကဖျောင်းနိုင်ပူဇော်ခြင်းလို့ရှိရင် 0.5 ယူရိုနဲ့ပူဇော်လို့ရပါတယ်မြန်မာငွေနဲ့ဆို2500ကျော်ဝန်းကျင်လောက်ပေါ့နော်ပြီးတော့အိမ်မြို့မှာပဲရှိတဲ့ဒီတရားကြီးကိုရောက်ခဲ့တယ်ဒီတရားကတော့ Queens of Dia ဆိုတဲ့ကိုရီးယားရုပ်ရှင်ကားလေးကမင်းသားနဲ့မင်းသမီးကတော့လာချိတ်တဲ့တရားပဲဖြစ်ပါတယ်ကျွန်တော်ဒီမြို့ကို24နာရီရောက်ရခြင်းရည်ရွယ်ချက်ကလည်းဒီနေရာကိုလာရောက်ကြည့်ရှုချင်တာပဲဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်က Queens of Dia fan ပါကျွန်တော်အဲ့တရားမှာ Queens of Dia က soundtrack တွေနားထောင်ရင်းနဲ့ရုပ်ရှင်ကိုတစ်ခေါက်ပြန်ကြည့်လိုက်ရသလိုခံစားရပါတယ်ပြီးတော့ဂျာမနီကိုရောက်လို့ရှိရင် German sausage နဲ့ beer ကလည်းမီးကြည့်တဲ့အထင်ကရအစားအစာတွေပဲဖြစ်ပါတယ်ကျွန်တော်တို့သူတို့ sausage နဲ့ hot dog ပုံစံမျိုးလေးလုပ်ထားတာကိုမီးကြည့်ခဲ့ပါတယ်တော်တော်လေးကိုရတာကောင်းပါတယ်ခင်ဗျာကောင်းပါတော်တော်ကောင်းပါ sausage ရဲ့အရသာကစီများလွန်းတော်ကောင်းပါအသားများလွန်းနေတာမဟုတ်ဘဲနဲ့အစီနဲ့အသားနဲ့မျှနေတာလေ mustard sauce ရဲ့ tomato sauce နဲ့သူတို့တွဲစားကြပါတယ်ဂျာမန်ရောက်ရင်ဂျာမန်ဘီယာတောင်းအောင်မယ်ဆိုတော့ဒါပြည့်သွားပြီပေါ့ဂျာမန်ဘီယာဒီနေရာမှာဂျာမန်ဘီယာကိုလည်းမဖြစ်မနေမီးစမ်းခဲ့ပါတယ်ကျွန်တော်ကဘီယာသမားမဟုတ်တော့ဘီယာကိုတိတ်ပြီးတော့အရင်ကြီးတော့အရသာမခံတတ်ပါဘူးဒါပေမဲ့မူရောစပါးအနှံ့ကိုတည်တည်ချာချာကြီးခံစားရပါတယ်ခုနက sausage အရင်ကောင်းပါတယ်ဒါပေမဲ့ sausage နဲ့ဘီယာနဲ့ပေါင်းရင်12ကျပ်လောက်ကျပါတယ်စားမှုရရှိအောင်စားချလိုက်ပါတယ်ကျွန်တော်တို့ရှောက်လေရင်းနဲ့နောက်ထပ်မုတ်ဆိုင်တွေတွေ့တယ်အဲ့မုတ်ဆိုင်တွေထဲကမှပြားတွေအရန်အုံနေတဲ့မုံတစ်ခုကိုကျွန်တော်တို့တငယ်ချင်းတွေစမ်းစားကြည့်မယ်ဆိုတော့ဝယ်ခဲ့ပါတယ်ဟုတ်လားစားတော့တော့အဲ့လောက်ပြပါနာမည်တော့မခေါ်တတ်ပါဘူးအိမ်မုံထဲမှာပါမုံနဲ့အတူတူပြားရဲ့အိမ်ကိုထည့်ပြီးတော့လှုပ်ထားတာပဲဖြစ်ပါတယ်ကောင်းညင်းလို့ပါတော့မုံချိုပါချိုရအမေတော်တော်ချိုပါပြီးတော့ဒီမှာမာလာရှန်ကောဆိုင်လည်းကျွန်တော်တို့တွေ့ခဲ့ပါသေးတယ်စားပြီးတော့ရှောက်ကြည့်ရဲ့အချိန်မှာဒီ Frankfurt မြို့မှာဂျယ်လီတွေနဲ့အချိုစားစရာလေးတွေကိုအမြောက်အများရောင်းချတာကိုလည်းတွေ့ရပါတယ်သူတို့ကအဲ့ဒါကိုအချိန်နဲ့တောင်ရောင်းချကြပါတယ်ပြီးတော့ပေါက်စုပ်အထုပ်ကြီးကလည်းတလန်စာလောက်ကြီးရှိပါတယ်ကျွန်တော်တို့ရှောက်ကြည့်ရင်းနဲ့မှာဘိုက်စာနဲ့နောက်ထပ်ကြက်တောင်မန်ကျော်နဲ့အာလူးကျော်ကိုဝယ်စားကြပါသေးတယ်ဒီ Frankfurt မြို့မှာကြက်တောင်မန်ကျော်အာလူးကျော်ကလည်းနာမည်ကြီးပါတယ်ခင်ဗျာကြက်တောင်မန်ကျော်ဆိုရင်အခုမှမိဖို့တွေကခြာထားဆိုအငွေ့1000နေပေါ့နော်ဒီဂျာမနီမြို့ပြီးသွားလို့ရှိရင်ကျွန်တော်တို့နောက်နေ့မှာ Netherlands Amsterdam ကိုသွားမှာဖြစ်ပါတယ်နောက်ထပ်ဗီဒီယိုတွေဆက်ပြီးတော့တင်ဆက်ပြသပေးသွားပါအောင်မယ်စားပြီးတောက်ပြီးကျွန်တော်တို့မြို့ကိုရှောက်ကြည့်ရင်းနဲ့ဒီတာဝါကြီးကတော့ဒီမြို့ရဲ့အသက်တန်းအကြာဆုံးတော့ပဲဖြစ်ပါတယ်ဂျာမနီကစိုက်တာနဲ့ apple wine ဆိုတဲ့ဟာလေးကိုကျွန်တော်တို့မီးစမ်းခဲ့ပါတယ်စိုက်တာကတော့ lemon နဲ့လောက်ထားတဲ့အတွက်ချင်းပြီးတော့တော်တော်နည်းနည်းချင်းတယ်ရော lemon apple wine ကတော့တော်တော်လေးကိုတောက်ကောင်းပါတယ်ဒါကောင်းတယ်အဲ့ကောင်းတယ်အမနီမှာဘီယာကို apple wine လည်းဒီဟာဘီယာကတော့ zack lemon zest ပဲဟုတ်နောက်နေ့ကျရင်တော့ Amsterdam သွားပါပြီဂျာမနီ Frankfurt မှာတရက်ပဲအိပ်ပါတယ်ဟုတ်ပါတယ်Timmy Wee